မဲ့ညိုရီငါလုံးကြီးကိုတိတိကျကျမီးဘူးတိုက်တာနော်ကြာလာပြီးရင်မခောင်းနဲ့တန်းပေါ်မှာဖြန့်တာခဝေးတောင်းကြီးတွေထင်နေငါမကြိုက်ဘူးအားလုံးတာလီစွာပါ1985ခုနှစ်မေလထုတ်လုံမလေးမြို့သမီးမဂ္ဂဇင်းမှာဆီယမ်မမုံမုံအင်းရာရေးသားခဲ့တဲ့တစဉ်ပန်း၃ခန်းဆိုတဲ့ဝတ္ထုတော်လေးတစ်ပုဒ်ကိုဖတ်ပြပါရစီခင်ဗျာတစဉ်ပန်း၃ခန်းမဲ့ညိုရီငါလုံးကြီးကိုတိတိကျကျမီးဘူးတိုက်တာနော်ကြာလာပြီးရင်မခောင်းနဲ့တမ်းမမာဖြန့်ထားခေါ်ရေးချောင်းကြီးတွေထင်နေရင်ငါမကြိုက်ဘူးဟုတ်ကဲ့မမအင်ကြီးကိုလည်းပြအောင်တိုက်ပြီးအင်ကြီးချိန်နဲ့ချိန်ထားဟုတ်ကဲ့ဖနှက်ဖြူလည်းထုတ်ထားနော်ဟုတ်ကဲ့နင့်အကိုမင်းရင်ငါတစဉ်ပန်းတော့ဝယ်တယ်ပြောငါအခုပြန်လာမယ်လို့ဒေါခင်မိုးအေးဒီတေးအေးကိုကန်၍အိမ်ထဲမှထွက်ခဲ့သည်တော်တော်ဒုက္ခပေးတဲ့တစဉ်ပန်းမယ်မနေ့ကလေးကကြိုကြိုတင်တင်ဝယ်ထားဖို့ကိစ္စဟိုမိမပေါ38ဈေးလန်းထိပ်ကဒဇင်ပန်းနဲ့ဒီနေ့ကလေးကဒဇင်ပန်းလာလာအခက်ကြီးကြီး၄-၅ခက်လောက်ဆက်ဆက်ယူခဲ့ဖို့မှာလိုက်သည်စိတ်ချပါအမဆိုပြီးဒီနေ့မနက်ဈေးကိုရတော့ပိမ့်ပန်းဖက်လှည့်နေရလို့ဒဇင်ပန်းဝယ်ဖို့မိသွားတဲ့ဒဇင်ကတိတ်လည်းမဝင်သေးလို့ရှားတယ်တဲ့တူသွားနေကြအင်ကလည်းဒဇင်မဆိုင်ပိမ့်နဲ့တက်ခွာပဲစိုက်တယ်တဲ့တက်ခွာပဲဗမာလာအမရဲ့နော်ပေတာလေးတပွင့်မှာရှစ်ချက်တဲ့အမမို့ပေးတာအန်ဒီတယောက်ကတစ်ဆယ်နဲ့ယူနေကြတက်ခွာနှစ်ပွင့်ပန်းလဲလှပါတယ်အမရဲ့သူကပြောသေးသည်ငါဝက်မာကအပြားဟဲ့မလိုက်ပါဘူးဒဇင်ပန်းပန်းကျင်တာသူ့အာကိုပြင်းနေတာခုတော့အချင်းတောင်မရတော့ဘူးဒဇင်ကရှားသေးတယ်အမရဲ့ဟောဒီခရမ်းရောင်လေးတွေဗမာလာအပြားနဲ့လိုက်ပါတယ်အေးလေးမှာသူကအယောင်ဆက်နေသေးသည်မဖြစ်ပါဘူးအေးတက်ခွာခဲရောင်ကဈေးပေါ်လွန်လာသည်ပြီးတော့ဒီပွဲမှာသဇင်ပန်းပန်မပဲဖြစ်မိကိုကအသက်40ကျော်စားဆိုပေမဲ့မင်္ဂလာဆောင်မှာကကိုကို့အတူလေကိုကလူကြီးလုံးပြီးဦးစီးဦးဆောင်ဦးရွက်လောက်ရမိပွဲကိုကို့ဘက်ကရောသူတို့သမီးဘက်ကရောလူကြီးလူကောင်းတွေလာကြမိစရုံးမြင့်မြင့်ထုံရမိချိတ်လုံးကြီးဝေးရမိအင်းကြီးလက်ရှိဝေးရမိပဝါခြုံရမိအဲ့ဒီအဝယ်စားတွေနဲ့ကသဇင်ပန်းနိမ့်ပဲပဏ္ဏရသည်မဟုတ်ပါလားဒဇင်ပေါ်စဆိုတော့လေရခင်တပတ်ကပဲအင်းအားလေးမင်္ဂလာဆောင်တစ်ခုသွားရဒဇင်ပန်းတွေကိုဖွေးဖွေးလှုပ်အောင်မြင်ခဲ့ရသည်သည်အင်းကကားကိုကိုကိုယူသွားလေတော့ဘုကျုပ်စီကိုခြေချင်းပဲရှောက်ခဲ့ရသည်ပန်းစိုးရန်နဲ့ဘုကျုပ်စီကတိတ်မွေးလို့တော်ပါသေးရဲ့ဘုကျုပ်စီမှာကရှားပါလာသည့်ပန်းတွေပြင်မဲ့အစင်သင့်ရှိနေတတ်သည်ဘုကျုပ်စီပန်းဆိုင်တွေပဲရှောက်လာခဲ့သည်အစင်သင့်တွေ့ရလျင်ဘလောက်ပေးရပေးရဝယ်မီဟုစိတ်ကူးခဲ့၏ဒဇင်ပန်းရှိလာရင်ရှိတယ်ရှိတယ်သားဆိုပေမဲ့ဘန်းကိုမမြင်ရဈေးတွေကအေးဆက်ဆက်ပြပါအောင်ဘယ်နှခက်ယူမှာလဲ5-6ခက်ပေါ့ဘန်းတွေကနောက်နားမှာငပြော့ဘက်အထုပ်လေးကိုအသာအရာလှမ်းယူသည်ဒေါခင်မိုးအေးရှိမှဖြေးပြသည်အာမရစရာဘန်းကဆက်ခက်လောက်တော့ရှိသည်သို့တော့တစ်ခက်ချင်းကောက်ကင်လိုက်တော့အခက်လေးတွေကတူနဲ့နဲ့အပွင့်ကလည်းကျဲပါပြီဒီထက်ကောင်းတာမရှိတော့ဘူးလားဈေးတွေကခေါင်းခါသည်တစ်ခက်ဘလောက်လဲခဏကြက်များလာ ਈ လာတော့ရဲ့အခက်ကလည်းကျဲလိုက်တာပေါ်ကားစားကိုကွယ်မနက်ကပဲစကားကရောင်းလိုက်ရတယ်ဒါလည်းတော့ကြကုန်ပါဈေးတွေကသူ့ပန်းတွေကိုအဖိုးတန်ရတနာလေးတွေလားဖက်နေတိရိယာပြန်ထုတ်ပြီးနှီးချိုးလေးလင်ကချီလိုက်သည်ကျမအခက်ကြီးကြီးလိုချင်တာငွေနိုင်မှုထင်ပြီးဆိုတော့ကြောင့်ပြောလိုက်သေးသည်ဈေးတွေကစကားမပြန်တော့ခင်မိုးအေးသည်နောက်တစ်ဆိုင်မေးသည်မရှိနောက်မှရခိုင်ချိတ်တွေသာရောင်းသောဆိုင်ဆိုင်ချိတ်မှာရခိုင်သစင်ရပြီဟူသောဆိုင်ပုတ်ချိတ်ထားလေရှိတာတတိယပြီးထိုနေရာသို့သွားရပြန်သည်သစင်ပန်းရမလားရင်အော်သစင်ပန်းကမှမှယူလာတာအမရဲ့အမကဘယ်နေလူကျင်တာလဲအခုပဲလူကျင်တာပွဲကညနေသွားရမှာဒေါခင်မွေးကနာယီကြည့်လိုက်တော့17နာရီကျော်ပြီမင်္ဂလာဆောင်အတွက်လောက်စရာနည်းနည်းရှိသေးသည်ဟိုတယ်မှာဆောင်မမို့တော်ပါသေးရဲ့ကျမတို့ကတရက်ကြိုမာမှယူလာတာဒီလိုလိုလေးအမအိမ်ကိုလိုက်သွားပါလားအိမ်ကဘယ်မှာလဲကဘာကြီးဖျားလမ်းမှာမဝေးပါဘူးဘော်ဒီကွေ့တင်ခိုဘက်မြင်းနီလမ်းနဲ့ကွေ့ဝင်သွားစိုက်ပုတ်လည်းရှိတယ်ကားနဲ့သွားရင်မကြပါဘူးဟိုမှာကိုကြိုက်တဲ့အခက်လက်ညှိုးထိုးဝယ်လို့ရတာပေါ့အမရဲ့ကားနဲ့သွားရင်မကြပါဘူးဆိုတော့ဈေးတည်းကြီးအထင်ကြီးစကားကိုတော့သဘောကျတာကားကလည်းပါမလာခင်သို့တော်မတက်နိုင်ဒီခဏိအဖိုးကတော့ဒဇင်ပန်းရကိုရမှဖြစ်တော်မူခဲခဲလီလီပန်းကျင်လီလီဈေးတယ်ကလိပ်စာကပြားတစ်ခုထုတ်ပေးသည်အပွင့်စိတ်စိတ်အခက်လာလာရခိုင်သစင်ပန်းလိုသလောက်ရပြီတဲ့ကပြားကအခမ်းသာ
ဒေါ်ခင်မွေးကအကပြားကိုတေးအကြီးတဲ့ထဲပြေးပြန်ထွက်ခဲ့သည်။တစင်ဘန်းနောက်လိုက်ရအောင်မီ။စီးရှင်မရဲ့ပြေးလေးပြီးကားကိုတားရသည်။ပေါ်ချီကွဲကိုတဆဲတဲ့ရှစ်ချက်ထားပါဟဲ့တိတ်ငွေးပါဘူး။မရဘူးအန်တီကျွန်တော်တို့ကဒီမှာဂိတ်ထုတ်တော့ဝင်းကတစ်ချက်ပေးရသေးတာ။အကြီးတဲ့ဒရိုင်ဘာကအန်တီတဲ့ အချင်းကမရှိတော့ဒီမို့ထိုလေးပြီးပြင်ပင်လိုက်ခဲ့ရသည်။ကဘာအေးစီဒီလန်အတိုင်းလာပြီးသူ့ပြောသလိုဘောင်ဒရီကွေနာရောက်လာသည်။မြင်းနီလမ်းထိပ်မှာပင်ရခိုင်သင်းရပြီးဟူသောမြပြထားသည့်စိုက်ပုတ်ကိုမြင်ရသည်။လေးပြီးကအထဲထိမပူလမ်းစင်းလျှောက်ခဲ့ရ၏။လိပ်စာကပြားပါခြံနဘက်ကအစင်းစင်းအများပြသွားသည်။သူ့ချံမရောက်ခင်တခြားသင်းချံတွေကိုဖြတ်တန်းသွားရသည်။လှလိုက်တဲ့သင်းပန်းတွေ တိုင်လုံးကြီးတွေမှာပက်ကစိုက်ထားသောသင်းဥတွေမှာအခက်လေးတွေထူထူထောင်ထောင်ထွက်နေသည်။သင်းချံကိုရောက်တော့သူ့ပြောသလိုလက်ညှိုးထိုးဝယ်လို့ရပါရဲ့။သို့သောတစ်ခက်ဆက်နှစ်ချက်တဲ့အဆကငါးခက်ဝယ်မိစေကုတော်လဲသုံးခက်ပဲဝယ်ဖြစ်တော်သည်။ကြွကြွရွရွသုံးခက်ဆိုလဲလာတာပါပဲ။အပြန်မှာလဲအငါးကားကရှစ်ချက်ပေးလိုက်ရသည်သည်။ဥလေးတွေကိုရေမာမြောက်အောင်ထည့်ရေခဲတင်တာနဲ့ထည့်တာကြားလား။ မညိုသည်ဒေါ်ခင်မိုးအေးလက်မှသစဉ်ဘက်ကလေးတွေကိုလက်နှစ်ဖက်ဖြင့်တရူတသေးလှမ်းယူလိုက်သည်။ငပြောပက်လေးဖြင့်ထုတ်ပြီးနှီးချိုးပပလေးစီထားသည့်သစဉ်ကလေးတွေကိုပကံများတစ်ချပ်ပေါ်မှတင်သည်။ဥကလေးတွေကိုအရင်မှထားပြီးရေလေးနည်းနည်းတောက်ကရေခဲတစ်တာနဲ့တရူတရအထည့်ရသည်။ယခုတော့မညိုသည်စီကံကြီးသောအလှကြိုက်သောသူ့အိမ်ရှင်မအကြောင်းကိုကောင်းကောင်းသိနေပြီ။အလိုက်တသိလှုပ်ပေးတတ်ပြီ။ ရောက်စားကတော့အထမကြသေးသည်ဖြင့်ဧည့်သည်လာလျင်အီအီဖြော်တာကော်ပီဖြော်တာကအစဆနစ်မကျလက်တော့ဘဝချပေးဖို့အမြဲမေ့သည်။ဒေါ်ခင်မိုးအေးအပြင်သွားရမှပြန်လာလျင်ပတ်စံအိတ်ကိုလှမ်းယူဖို့သတိမရတဲ့ယခုတော့လှုပ်တဲ့ကင်တဲ့အလိုက်ဒီတလာ၍ဒေါ်ခင်မိုးအေးကသဘောကျလာပြီ။မိညိုအေးအဖေသည်ဒေါ်ခင်မိုးအေးခင်မိုးအေးယုံမှအညာဆောင်တယောက် ဒေါ်ခင်မိုးအေးကလည်းအဖော်အလော်လူခိုက်မိညိုတို့အိမ်မှာလည်းကလေးတွေနဲ့မပြေမလည်ဖြစ်နေခိုင်းမှုမိညိုအဖေကမိညိုကိုဒီအိမ်မှာစိတ်ချလက်ချအနန္တတော်သည်။တခါသာကြာမှုတည်တော်လေးတန်းဆံဘွယ်ကိုဆက်ဖြေခြင်းတော်လဲမိညိုကိုညံထားလိုက်သည်ဆိုကအမေကမထားခြင်းတော့မိညိုအောက်မှာမောင်လေးတယောက်ညီမလေးနှစ်ယောက်ရှိသည်။မောင်လေးကတော့တုံးတန်းမှာစာတော်လာသည်။ညီမလေးကသူငယ်တဲ့အငယ်ဆုံးလေးကအမေရင်ခွင်မှာ မိညိုကဒီအိမ်မှာသမင်းဝဝလင်းလင်းစားရသည်။အဝတ်စားလှလှဝေးရသည်။ပြီးတော့တလ၅၀ရသည်။အမေကပြောသလောက်နေတဲ့လကကိုတော့တလတလအိမ်ပြန်တိုင်းအမေလက်အပ်ရသည်။မိညိုတိုက်ပုံအင်ဂျင်တွေပစိုးတွေလည်းမိဖို့တိုက်ပြီးဖြန့်ထားအောင်။ဟုတ်ကဲ့မိညိုသည်ဒေါ်ခင်မိုးအေးလှမ်းပြီးတော့အင်ဂျင်နဲ့လုံချီကိုမိဖို့တိုက်ရပြန်သည်။ဒီအိမ်မှာအလုပ်များများဆားဆားတော့မရှိပါ။အင်ကလည်းတိုက်ခန်းမှုသိမ့်မကျင်လား။ လူကလည်းနေသမို့အစည်းကနေကြတက်တက်ရရလောက်တက်ဖို့သာလိုပါသည်။ညနေဘက်မှာဒေါ်ခင်မိုးအေးတို့ဇနီးမောင်နဲ့မင်္ဂလာဆောင်သွားဖို့အလုပ်များနေကြသည်။အထူးသဖြင့်ဒေါ်ခင်မိုးအေးတယောက်ထဲအတွက်ကပဲအလုပ်များနေခြင်းဖြစ်သည်။အနားမှာဆောင်ပြီးလူတာကိုဖြည့်စီပေးနေရသည်။မန်ကိုနောက်ကကင်ထားအောင်ဆက်ညက်ပေးအောင်ဒီဘက်ဖြစ်တာအောင်စသဖြင့်လက်မလဲရစတုံးထုံးပြီးရှေ့နောက်ပညာကြည့်နေသည်ကဆယ်မိနစ်ခန့်ကြ
ma. Hey, Minyu, ni ba ya ji ni da le, ban yu ge li, de zin ban. Emily, kuku yi, de zin ban de ka go san na cha dang bi ge ya le, ka ga ji be 16 cha go ne, sha la ya lu go pa pa go mo yo. Me ne kwa, di de zin ban ban no, ba lao po la twa ma mo lo le. Emme, ji ni ba, ho ja ro de zin ban ri ji we ni ma, mingla thro da thro de mi na kwa la ya ma.Chay lo ji ne pa wa ne, te zin ban ne ma ka ma po, da dao nga ka lao ban jin na ma da nai lung lu. Do lao ba li kwa. Minyo di, te zin ban do li go yi ghe te da re ma, te yu te ya to yu la ghe di, te ka san na cha te. Yaku ma minyo po pi se wen za do di, pa ya go si nao ta do ni jo li go pi lai do, te zin ban li tong ka ka, nu nu yua yua po la di. Pra ma zong te ka go do ke mu yi ga,ဖြူနေသောလက်ကလေးနှင့်အယူကစတုံးအရင်မှာပန်းသည်ဦးစိမ့်စိမ့်လေးကိုစတုံးကြားထဲထိုးဝတ်လိုက်သည်အဖျားလေးကိုအောက်သို့ကွေးညွတ်ကြနေစေသည်နောက်တစ်ခုကိုအလဲမှာစိုက်သည်နောက်ဆုံးတစ်ခက်ကအပေါ်မှာတုံကက်စင်ပြီးဖြူဖြူဝဲဝဲကွေးကွေးညွတ်ညွတ်ပန်လိုက်တော့တကယ်ပဲလှပါခံရ၍သွားလေသည်ဘာငင်းနေတာလဲမိညွရဲ့အမှန်ပြသမှာဩဟုတ်ကဲ့ဟိုလေးအဲ့ဒီကတိတ်လာနေလို့
ခေါ်ပြန်ပြီးအန်တီမမလို့ခေါ်ပါစို့အော်ဟုတ်ကဲ့မမကတစင်ပန်းတွေနဲ့တဲလာတာပဲဒေါခင်မိုးကြီးသည်မိညူဤချီချူစကားကိုပင်အားရကျင်းတဲ့စွာဖြင့်မှန်ကိုရှိနောက်ကြည့်ပြီးတော့ပဝါကိုရွရွလေးချာကတောက်ဖက်နဲ့လေးခွတ်ကြွကြွစီးပြီးခင်ဖို့နဲ့အတူဆင်းသွားလေသည်မိညူငါးခေါင်းကဆက်ညက်တွေဖြုတ်ဆန်းတကယ်တမ်းဒေါခင်မိုးကြီးသည်ပန်းကြိုက်သူမဟုတ်ပါအိမ်မှာလည်းမိသည့်အခါများပန်းပန်လေးမရှိပါပွဲလန်းတဲ့ပင်မို့ပန်းသွားခြင်းဖြစ်သည်ပြီးတော့တစင်ပန်းရဲ့လို့ပန်းသွားခြင်းသာဖြစ်သည်မြ мян ဖြုတ်ဆက်ဟဲ့ငါခေါင်းနဲ့ကြိုက်လွန်းလို့ပွာချင်ရတာလည်းအိုက်လိုက်တာလူတွေကလည်းများတော့ညီးစီစီနဲ့ဖျက်ပြန်ပြီမင်းကမသွားခင်ကတော့တမျိုးအိုးဒါတော့လူတော်သူတော်သွားရတာဒီလိုပဲပြင်ရတာပေါ့မိညူသည်ဒေါခင်မိုးအီးခေါင်းပေါ်မှာတစင်ပန်းတုံကတ်ကိုဦးစွာဖြုတ်ရလေသည်ဖြုတ်သည်ဆိုရမှာလဲအခက်လေးကျိုးမသွားအောင်အပွင့်လေးတွေပဲ့မသွားအောင်ဥကလေးတွေပြုတ်မသွားအောင်တတိကြီးစွာထားပြီးဖြုတ်ရသည်ဖြုတ်ဆန်းမှာဟဲ့မြ мян ငါအိုက်လာပြီဒေါခင်မိုးအီးကပြောသည်ညနေကသစဉ်တောင်းခတ်သည်ဒေါခင်မိုးအီးစလုံးထဝဲအတော်လေးပဲလာနေခဲ့သည်ပြီးတော့ဒီသစဉ်ခက်ကတစ်ခက်ကို12ချက်တန်းသည်တဲ့တံပိုးလေကြီးလှလဲလာတော့သစဉ်တောင်းခတ်သည်လန်းဆန်နေစေမင်းညိုကသစဉ်ပန်းတွေကိုတန်ရုံးစင်ကြီးစွာဖြင့်တွေ့တရာယူပြီးရေခဲတက်တာထဲမှာပြန်သိမ့်သည်ငါမပန်တော့ပါဘူးဒီပန်းတွေအေးလေတည်တည်ချာချာထားပန်းကျင်တဲ့သူရှိပေးရတာပေါ့တပတ်လောက်တော့ခံအောင်ပါဒေါခင်မိုးကြီးကပြောတော့မင်းညိုဝမ်းသာသွားသည်တပတ်လောက်တော့ခံအောင်မယ်တဲ့မင်းညိုသည်အိယာထားတဲ့ရေခဲတက်တာကိုဦးစွာဖွင့်သည်ပန်းကလေးတုံကတ်ကိုကြည့်သည်လှပလန်းဆန်းဆန်းရှိသောပန်းကလေးများကိုမြင်ရမှစိတ်အေးသွားပြီးတခြားအလုပ်များကိုလုပ်သည်ရင်းနှီးဦးတင်ရသည်ကော်ဖီဖြော်ရသည်ပေါင်မုန့်မီခင်ရသည်ထမင်းချက်ထားရသည်ဒေါခင်မိုးအေးစေးကပြန်လာသောအခါဟင်းဝိုင်ချက်ရသည်ချက်ရင်းပြုတ်ရင်းဟင်းသည်ဟင်းရွက်ယူအံရေခဲတင်တာဖွင့်တိုင်းပန်းကလေးတွေကိုလှမ်းကြည့်သည်ဟဲ့မိညူခဲနီးယူခဲ့ပါဆိုတာကိုဘာရက်လုံနေတာလဲအော်မမဟိုဒဇင်ပန်းအဲစည်စင်ပန်းတွေကိုငေးကြည့်နေရမှရေခဲတင်တာကိုကမန်းကတန်းပြေးလဲရသည်အင်းစနေနေ့ရောက်ဖို့6ရက်တောင်လိုသေးသည်စည်စင်ပန်းတွေကအဲ့ဒီရက်ထိလမ်းနိုင်ပါအောင်မလားမိညူတွေးကပူနေမိသည်တွေ့ခိုက်ဒေါခင်မိုးအေးအီညီမဝမ်းခွဲရောက်လာသည်သူကအိမ်မှာဝင်ထွက်သွားလာနေကြလူကျင်တာရှိလေလဲနှုတ်ချူချူနဲ့တောင်းတပြူတဲ့သည်ဘိုင်းချက်လဲမမမူခရမ်းကျင်သည်နဲ့ငါစားတော့ပါလားဟဲ့မစားတော့ပါဘူးမမရဲ့မင်းကမင်္ဂလာဆောင်လူတော်တော်စီတယ်နော်မမကလည်းပြင်ထားတာလှလိုက်တာသစင်ပန်းတွေနဲ့အေးဟဲ့ငါမမင်းကအဲ့ဒီသစင်ပန်းတွေရှာရတာနေကိုကုန်းရောတစ်ခက်ဆက်နှက်ချက်တောင်ပေးခဲ့ရတယ်ခြံထိလိုက်ရတာဟုတ်လားအဲ့ဒီပန်းတွေရောမမရေခဲတက်တာထဲမှာပကံစင်းနေတော့မိညိုရင်ထဲမှာတဒိန်ဒိန်ခုံလာသည်ဒေါခင်မိုးအေးအီညီမအဆူဆူကိုလည်းမုန်တီစိတ်တွေဝင်လာသည်ထင်သားပဲသူလာကလေးကတခုခုတော့တခုခုပဲလူချင်းမီလို့မမမိုးမပန်းရင်တစ်ခါလောက်ပြေးပါနော်အေးယူသွားလေစူးစူးသည်ရေခဲတက်တာစီတို့လင်းမြန်စွာလန့်သွားသည်မိညိုသည်စိတ်တော်ကရောက်စွာဖြင့်လန့်ကြည့်မိသည်စူးစူးကအလားဆုံးအကြွားဆုံးတစ်ခါကုန်မှရွေးယူလိုက်ပြီကောပြန်မဲမမမိုးအိမ်မှာလဲချက်တုံးပြုတ်တော့ပန်းမရလိုက်မှဆိုလို့လာတာတခဲတည်းယူသွားတာနော်အေးပါဟဲ့စူစူက38လမ်းမှနေသည်ဆိုတော့ဒီလိုပဲအချိန်မီရွေးလာနေကြဒီတခါတော့သူလာခြင်းကိုမကျေနပ်လွန်ခါတိုင်းလိုပြန်တော့မလာမမဆိုထမင်းစားတော့ပါအောင်ဟုပင်နှုတ်မဆက်မီရေခဲတက်တာကိုအချောင်းရှာဖွင့်ကကြံတစင်ပန်းတစ်ခက်ကိုနေရာကြပြန်ထားရင်ဂျိုင်းကနေပြန်ပိတ်လိုက်မိလေသည်အိမ်ပြန်ရဖို့3ရက်ပဲလိုတော့သည်အမေကိုလာကအရာမီမောင်ကြီးမလေးတွေနဲ့တွေ့ရမီဒီတခါထူးထူးခြားခြားပြောကြလေးတွေရှိလေအောင်မီရေခဲတက်တာကိုဖွင့်သည်အသားတွေကိုနေရတကြထည့်သည်ကြက်ဥတွေကိုစီသည်ရေပလင်းတွေဖြည့်သည်တစင်ပန်းလေးနှစ်ခတ်ကိုအရေးကြီးသည်ဟဲ့မိညူနင်ဘာလုပ်နေလဲပေးစမ်းငါ့ကိုရေတပလင်းလောက်မိတိအချင်းကအိမ်ထဲရောက်လာသည်မသိဒေါခင်မိုးအေးဤတငယ်ချင်းမမနိုင်ကထုံးစံအတိုင်းဆော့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 ဖြင့်သူ့အနားရောက်လာသည်မိညူလက်ကတစင်ပန်းတွေကိုနေရရွှေ့ဖို့တတိယတော့လဲနောက်ကျသွားခဲ့ပြီဟဲ့တစင်ပန်းတွေလှလိုက်တာမိုးပံမိုးဝဲထားတာလားဒေါခင်မိုးအေးကရှော့ထားသောစပင်ကိုမျက်နှာတော်ပေါ်အပြင်ပို့ရင်းခေါင်းခါသည်မပံဘူးပွဲရှိမှပံတာဟိုစနီကအတူတော်မောင်ရဲ့မင်္ဂလာဆောင်လေစရုံးနဲ့မှခံမှာမို့အချိန်မီဝဲပံလိုက်ရတာမမနိုင်ကဒဇင်ပန်းတစ်ကပ်ကိုစက္ကနဲဆွဲယူသည်မိညူဤအသေးပြားမှလှုပ်ခါသွားသည်
တခန့်နဲ့တခန့်အနေနဲ့ညီနေသည်ကိုခယုံမဆိုင်ဖဲအခက်ကြီးကြီးကိုလမ်းဆွဲသည်ပြီးတော့ဆက်တုံးမကြဆက်တုံးမကြသူ့စပင်ကြားကိုထိုးဆိုင်လိုက်လေသည်မိညူနင့်မှာကလေးရှိရင်တချောင်းလောက်မိညူသည်မျက်နာမတမယားဖြင့်မရှိဘူးဟုခက်ပြက်ပြက်ပြန်ပြောလိုက်သည်ရော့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 ဒီမှာယူဒေါခင်မူအေးကဆက်ညက်တချောင်းရှားပေးသည်မမနိုင်ကသစဉ်ခက်ကိုခက်တောင်တောင်ထားကဆက်ညက်ဖြင့်ဖိလိုက်သည်ပြီးတော့ထုံးစံအတိုင်းသူတို့တငယ်ချင်းတယောက်ရောက်တရရအတင်းအဖျင်းပြောကြသည်တမင်းစားကြသည်မိညူမှာလိုအပ်တာမှန်သမျှဖြည့်ဆည်းလုပ်ကိုင်းပေးရတော့လဲစိတ်ကမရွှင်သစဉ်ပန်းကတစ်ခက်ပဲကြံတော့သည်အလွယ်တကူမမြင်တာအောင်အတွင်းဘက်ကိုဘာကြောင့်တွန့်မထားမိပါလဲအောက်ဆင်ကိုပြောင်းထားရင်လည်းမြင်နိုင်မည်မဟုတ်အခုတော့ဒီတခါတော့မိညူသည်ကြံသစဉ်လေးတစ်ခက်ကိုအောက်ဆင်အတွင်းဖက်ကြကြကိုပို့ထားလိုက်တော့သည်ဒေါခင်မူအေးသည်ပန်းကိုကြိုက်သူမဟုတ်သူ့ကုံဒရက်အတက်လိုက်ဖက်အောင်ပန်းချင်းသာဖြစ်သည်ပန်းကိုမတွေ့ရလဲပြဿနာမရှိအခြားသူတွေမတွေ့ဖို့သာအရေးကြီးလေသည်ဒီနေ့အိမ်ပြန်ရတော့မည်ဆိုတော့မိညူပြောသည်ဒေါခင်မူအေးလက်ထဲမှငွေ90ကိုတရွတ်တေးတေးလှမ်းယူသည်ယော့ဘတ်စကားကအကျွေးယူသွားအောင်ဟုတ်ကဲ့အရင်တစ်ပတ်ကသူများလာပေးတဲ့ပေးချမ်းကြော်တွေရှိတယ်ဒီမှာဘယ်သူမှမစားဘူးနင့်မောင်လေးတွေစားဖို့ယူသွားဟုတ်ကဲ့နင့်အမေဖို့လုံချီဟောင်းတထည့်ထည့်ပေးလိုက်မယ်နှက်ပြန်ဆော့ဆော့ပြန်လာသိလားညနေစာနင်းပြန်လာမှချက်ရမှာဟုတ်ကဲ့ပါအေးသွားတော့ကားပေါ်မှာခပိုင်းနိုင်လေသေးထားအောင်နော်မိညိုသည်တုံဆိုင်ဆိုင်ဖြစ်နေသည်ဒေါခင်မွေးအေးမျက်နှာကိုမော့ကြည့်သည်ဒေါခင်မွေးသည်တခါတည်းရန်စိတ်တိုင်းမကြလင်အော်တဲ့ငေါက်တက်သည်ကလွဲ၍ရက်ရော့တတ်သူဖြစ်ပါသည်သူအရေးဆုံးပြည်လေချောင်းရှင်လိုက်သည်ဟဲ့မသွားသေးဘူးလားတော်ကြကားရီကြက်နေမယ်ဟိုဟိုမမစီကကျမတောင်းကျင်တာလေးရှိလို့ဟဲ့ဘာတော့မိညူကရေခဲတစ်တာစီလက်ညှိုးထိုးပြသည်ဒဇင်ပန်းလေးပါမမဟင်ဒဇင်ပန်းကရှိသေးလို့လားတစ်ခက်ကြံသေးတယ်မမနေပါဦးညင်ကဘယ်နှသွားပြန်မှာလဲစပင်ဖြစ်မရှိပဲနဲ့မိညူ၏စပင်ကဓမိုက်လောက်သာရှိသည်မိညူရဲနေသည်ကျမအမေကိုပေးချင်လို့ပါအမေကပန်းတိတ်ကြိုက်တယ်ဘာပန်းတွေတွေကောက်ပန်တာပဲ12ကျပ်တန်းဆိုတဲ့ဒဇင်ပန်းကိုပန်းရရင်အမေတိတ်ဝမ်းသာမှာဒေါခင်မိုးကြီးသည်စိတ်ရှုပ်ထွေးသွားဟန်ရှိသည်ယူသွားယူသွားမိညူသည်ရေခဲတစ်တာစီလင်းမြန်စွာလှမ်းသွားသည်တရွတ်တရားဖြင့်လျှို့ဝှက်သိမ်းဆီးထားသောနောက်ဆုံးဒဇင်ပန်းကလေးတစ်ခက်ကိုယူသည်ပေါ်ပါရွှင်လန်းစွာဖြင့်အိမ်ပြန်ခဲ့လေသည်ရေခဲတစ်ခါအမေကိုပြောဖို့သည်အန်တီဝတ်တဲ့လုံကြီးကတထောင်ကျော်တန်သည်ဆိုတော့အမေကမယုံဘူးတဲ့ဘယ်လိုဟာမျိုးမို့လို့လဲတဲ့မိညူကသူ့အမေနဲ့တက်တူရွယ်တွေဖြစ်သောဒေါခင်မိုးအေးကိုကွယ်ရာမှာအန်တီပဲခေါ်သည်အမေကလည်းကိုယ့်ရဲ့အသက်ကြီးသည့်ကျေးဇူးရှင်ကိုရိုရိုတီတီခေါ်ရမိတယ်လေ12ကျပ်တန်သည့်ပန်းကိုတုံးခတ်တောင်တနေတဲ့ပန်းပြီးပြထားလိုက်သည်ဆိုရင်အမေကအယုံမီမဟုတ်ဒီတစ်ခါလက်တွေပြလိုက်ပြီပြီးတော့အမေကိုပန်းစီမီပန်းလင်း3လျက်တော့ပန်းရမှာပဲဥကလေးကစိမ့်ဆူနေသေးသည်ပက်ဆန်ကိုလုံကြီးကောက်ချားမှညက်လျက်ချမ်းရောက်မှထားပြီးဖက်ရွက်လေးနဲ့ထုတ်ထားသည့်ပန်းကိုတော့လက်ကကင်ထားရသည်ကားကလည်းကြက်လိုက်တာလွန်မရောလူတွေကလည်းတူလိုက်တာတစင်ပန်းကိုကာကွယ်ရသည်မှအမောဆင်းရမည်မတန်ရောက်တော့အောက်ကလူတွေတူမတက်ခင်မြ мян ခုံချရသည်ဟုတ်တော့တစင်ပန်းကလေးလွင့်စွန်သွားပါမကောဟေးဒီကောင်မလေးတည်ကျင်လို့ရမစင်းလို့ပြောနေတယ်ဟာစပယာဤထောမနာပြူတံကိုဂယုမဆိုင်အားခြေထောက်တစ်ဖက်မျက်ခနဲဖြစ်သွားသည်ကိုလည်းနာဖို့သတိမရသစဉ်ပန်းခက်ကိုအမောတကောရှာဖွေရသည်လမ်းပေါ်ကလူကြီးကကားပေါ်ရောက်သွားသည်ကားပေါ်ကဆင်းလာသည့်လူတွေကလည်းကြောခိုင်းထွက်သွားကြပြီကားကဝုကနေမောင်းထွက်သွားသည်မိညူတယောက်ထဲငိုင်ကြံရသည်စစဉ်ပန်းခက်နှင့်ဝင့်ထင်နေသောအမိမျက်နှာကိုမြင်ရောင်၏သို့သောစစဉ်ပန်းခက်လေးကကားပြီးအဝဲတစစီပြောက်ွယ်ခဲ့ပြီကောလုံမာလီအမျိုးသမီးမဂ္ဂဇင်းမေလ1985ခုနှစ်နားဆင်ပေးကြတာအားလုံးကိုကျေးဇူးတူပဲတင်ရှိပါရခင်ဗျာ